ပိနေ့ကောတောင်ခရိုင်အတွင်ရှေးခူပေါ်နေတဲ့အတွက်ဒေသခံတွေကောက်ယူရောင်းချနေပေမဲ့အရင်နှစ်ကလိုမျိုးခူကြီးပေါ်ခြင်းမျိုးမရှိသေးဘူးလို့သိရပါတယ်။ပေကျုံစုပင်လယ်ပြင်အတွင်ရှေးခူတွေဟာရှားတီအလိုက်ပေါ်လေးရှိပြီးဒေသခံတွေကတန်ငါလင်းငယ်တွေနဲ့လိုင်းလံကောက်ယူကအဝဲတိုင်းတွေကိုပြန်လည်ရောင်းချကြတယ်လို့သိရပါတယ်။အခုနှစ်ဇန်နဝါရီလမှာရှေးခူတွေပင်လယ်ပြင်အတွင်ပေါ်နေပြီဖြစ်
ပင်လေရင်မြစ်နာပြင်အထက်ပိုင်းကရေခူတွေတက်လာတာကိုဒီဘက်မှာရေခူပေါ်တယ်လို့ခေါ်တယ်။အဲ့ဒီအချိန်မှာတန်ငါလှငယ်တွေနဲ့ပင်လေထဲမှာရေခူတွေလိုက်ကောက်ကြတယ်။ရရှိလာတဲ့ရေခူတွေကိုအဝဲထိုင်တွေမှာပြန်လည်ရောင်းချကြတယ်။ဒါလည်းအလုတ်ကင်အခွင့်အလမ်းတစ်ခုပါပဲ။ပြီးခဲ့တဲ့နှစ်ကခူကြီးပေါ်တယ်။ဒီနှစ်ကတော့ပုံမှန်လောက်ပဲပေါ်မယ်ထင်တာပဲ။ရေခူတွေကိုအစိုးရအချောက်ပါပြုတ်လုပြီးထိုင်းနိုင်ငံကိုပြန်လည်တင်ပို့ပေးပါတယ်လို့ဗိုလ်ပြင်းမြို့နယ်အတွင်းရေခူဝယ်ယူသူတဦးကပြောပါရယ်။ပင်လယ်ပြင်အတွင်း၃နှစ်တကြိမ်ကြာရေခူပေါ်လေးရှိပြီးအခုနှစ်ဟာရေခူပေါ်တဲ့နှစ်မဟုတ်ပေမဲ့လည်းရေခူတွေကိုပင်လယ်ပြင်မှာတွေးရှိနေရတဲ့အတွက်ဈေးကွက်ဖွင့်ပေးထားတာဖြစ်တယ်လို့သိရပါရယ်။ရေခူတွေအများပြားပင်လယ်ထဲမှာတွေ့တာကိုခူကြီးပေါ်တာလို့ခေါ်ပါရယ်။ဒီနှစ်ကတော့ရေခူပေါ်တယ်ထူးခြားဖြစ်စဉ်ပေါ့။ဒါပေမဲ့အရင်နှစ်ကလိုအများကြီးပေါ်တာမျိုးမဟုတ်ဘူး။ဒါပေမဲ့ထိုင်းနိုင်ငံကရေထွက်ပစ္စည်းဆိုရင်အကုန်ဝင်နေတော့ရေခူတွေရောင်းချဖို့ဈေးကွက်တစ်ခုပေါ်လာတယ်။အခုလက်ရှိပေါင်ဈေးကရေခူတစ်ခုလုံးကိုငွေကျပ်400ဈေးပေါက်တယ်။ပစ္စည်းရှာရင်ဈေးကောင်းမယ်ပစ္စည်းပေါ်ရင်ဈေးအရနည်းမယ်ရေခူအစိုးရကိုကန်တွေပီပါတွေထဲမှာထည့်ပြီးစားချမ်းထည့်ပေးထားရတယ်ရေခူတွေနေသွားတဲ့အခါမှာအချောက်ပြုတ်လောက်ထားတာကိုဈေးကွက်အတွင်းပြန်ပို့ကြတယ်အခုကတော့ရေခူအစိုးပဲရပါသေးတယ်နောက်ပိုင်းမှာရေခူအချောက်တွေလည်းထွက်ရှိလာမှာပါလို့ရေခူလောက်ကိုင်းနေသူတဦးကပြောပါရယ်ပေကျွန်းစုအတွင်းမှာရှိတဲ့ပင်လယ်ပြင်တလျှောက်မှာရေခူတွေကိုဒေသခံတွေကဆဲယူပြီးရေခူခေါင်းကိုပင်လယ်ထဲကိုပြန်လည်ချပေးကြောင်းရေခူခေါင်းကနေရေခူပြန်လည်ပေါက်ပွားလာတယ်လို့ဆိုပါရယ်ရေခူကိုယ်တွေကိုဆဲပြီးအဝဲတိုင်းတွေမှာရောင်းချကောင်းစားသောက်ဆိုင်တွေမှာအထူးအသုံးပြုကြတယ်လို့သိရပါရယ်